အားလုံးပဲမိလားအားလုံးပဲမိလားပါဆီယမကတော့တကုံတက္ကသိုလ်ယုခဗေဒဌာနကကတိကဆီယမဒေါ်တာဝင်းဖြစ်ပါလေဆီယမကပထမနေ့ယုခဗေဒအထူးပြုကျောင်းသူကျောင်းသားများအတွက်ဘော112 basic concepts of applied botany ဘာသာရိုက်အောက်မှာရှိတဲ့ချက်ပရာတတိခေါင်းစဉ်အောက်မှာရှိတဲ့အကြောင်းအရာများကိုသင်ကြားပို့ချပေးသွားမှာဖြစ်ပါလေထမဟုစွာ definition and role of seed dormancy အကြောင်းကိုသင်ကြားပို့ချပေးသွားမှာဖြစ်ပါတယ် seed dormancy ဆိုတာအသက်ရှင်နိုင်တဲ့အစီလေးကအပင်ပေါက်နိုင်တဲ့အခြေအနေရရှိတော်လဲပဲအပင်ပေါက်မှုကိုဟန်တားကြည့်ခံရပြီးခိတကနာအနားယူနေတဲ့အခြေအနေလေးဖြစ်ပါတယ်ဒီအခြေအနေလေးမှာအစီလေးရဲ့ဒေါ်မန်စီဖြစ်နေတဲ့အစီလေးကိုပုံလေးနဲ့ပေါ်ပြထားပါတယ်အပင်ရဲ့ဖွံ့ဖြိုးတိုးတဲ့လမ်းကြောင်းတစ်လျှောက်မှာဆိုရင်စီမက်ဂျူရေးရှင်းနဲ့စီဂျာမီနေးရှင်းဂျာမာစီဒေါ်မန်စီဆိုတဲ့အစီလေးခိတခဏနားယူတဲ့အစီကိုတွေ့ရပါလိမ့်မယ်ဒီဝတ်ဒိုင်ယဂရမ်လေးကတော့ဒေါ်မန်စီကိုအကျိုးတရားဆင်နိုင်သောအချက်များကိုဝတ်ဒိုင်ယဂရမ်လေးနဲ့အစဉ်စဉ်ရေးဆွဲပေါ်ပြထားတာဖြစ်ပါတယ်ပထမဦးဆုံးအဆင့်မှာဒေါ်မန်စီ enforcement ဒေါ်မန်စီကိုဖြစ်ပေါ်စေသောဖိအားပေးသော factor လေးတွေဖြစ်ပါတယ်ဒုတိယအဆင့်မှာတော့ termination of dormancy ဒေါ်မန်စီကိုဖြေလျော့စေသောဒေါ်မန်စီလျော့ပါစေသောဆုံးသက်စေသောချက်ကလေးများဖြစ်ပါတယ်။နောက်ဆုံးမှာတော့အစေလေးအပင်ပေါက်လာတဲ့ germination တို့ဖြစ်ပေါ်စေတဲ့ temperature, moisture, oxygen, light ဆိုတဲ့ factor တွေကိုတစင်ပြီးတစင် wet diagram လေးအားဖြင့်ရှင်းလင်းတင်ပြထားပါတယ်။ဇီဝဗေဒပညာရှင်တွေကတော့ dormancy ကိုပုံတရံ3မျိုး3စားလက်ခံသဘောတူထားကြပါလေအဲ့ဒါတွေကတော့ innate dormancy physiological dormancy ဖြစ်ပြီးတော့ enforced dormancy ဆိုတာ environmental dormancy ဖြစ်ပါတယ် induced dormancy ကတော့ secondary dormancy ဆိုပြီးအမျိုးအစား3မျိုးသတ်မှတ်ခွဲခြားထားပါတယ် innate dormancy အကြောင်းကိုရှင်းလင်းတင်ပြပါမယ် innate dormancy ဆိုတာပရိသေပါခဒနာယူခြင်းဖြစ်ပါတယ်မိခင်အပင်မှာရှိစဉ်ကလေးကအပင်လောင်းတိတ်ကလေးဟာသူ့ရဲ့ကြီးထွားမှုတွေရက်ဆိုင်သွားခြင်းလည်းဖြစ်ပါတယ်ဒါကြောင့်မို့ဂျင်းပန်ထဲမှာရှိတဲ့တူလောင်ထားတဲ့အောင်မြင်တဲ့အစိတ်တွေတောင်မှပဲအဲ့ဒီ innate dormancy လေးကိုတွေ့ရှိနိုင်ပါတယ် innate dormancy ကိုကျင်းပန်ထဲမှာရှိတဲ့အချို့သောလုပ်သားတွေကစီကုတ်ဒေါ်မန်စီနဲ့အမ်ဘရိုယိုဒေါ်မန်စီဆိုပြီးတော့နှစ်မျိုးနှစ်စားထပ်မံခွဲခြားထားပါတယ်။ကဲ၍အသက်ရှင်နိုင်တဲ့အစီလေးဟာရေအိုလေးဆုပ်ယူနိုင်တယ်ဒါပေမဲ့အပင်ပေါက်မလာဘူးဆိုရင်တော့အစီကုန်ကအပင်ပေါက်မှုကိုတားဆီးထားတာဖြစ်ပါလေ။ဒါကြောင့် innate dormancy ဖြစ်တဲ့အစီလေးတွေဟာအဆိုးတဲ့ကြောင့်လူချင်းဖြစ်ပေမဲ့လည်းအစီရအပင်ပေါက်မလာပါဘူးအသက်ရှင်နိုင်တဲ့အစီလေးတွေရဲ့အစီကုန်ကိုဖယ်ရှားလိုက်တော့လည်းပဲဒီအစီရအပင်မပေါက်လာပါဘူးလေထပ်မံတွေ့ရှိရပါတယ်အဲ့ဒါကတော့ embryo dormancy ကြောင့်ပဲဖြစ်ပါတယ်ဒီပုံလေးကတော့endogenous physiological dormancy ဖြစ်နေတဲ့အစီလေးကိုပုံလေးနဲ့ပေါ်ပြရှင်းလင်းထားတာဖြစ်ပါတယ်ဒုတိယဖြစ်တဲ့ enforced dormancy ဖြစ်ပါတယ် enforced dormancy ကတော့သက်ရှင်နိုင်တဲ့အစီလေးများမျိုးမျိုးသောပတ်ဝန်းကျင်ရဲ့ကန့်သတ်မှုကြောင့်အပင်ပေါက်မလာခြင်းဖြစ်ပါတယ်။ဒါကြောင့်မျိုးမျိုးသောပတ်ဝန်းကျင်ဖြစ်တဲ့အ
ချက်တွေဖြစ်တဲ့အနည်းယောင်ရရှိမှုနည်းခြင်းအဘူးချင်းရောနည်းခြင်းတွေကလည်းပဲ enforcing dormancy ဖြစ်ဖို့အတွက်အဓိကကြတဲ့အချက်များလည်းဖြစ်ပါတယ်။နောက်ဆုံးတစ်ခုဖြစ်သော injure dormancy ဖြစ်ပါတယ်။ injure dormancy ဆိုတာကတက်ရှင်နိုင်တဲ့အဆီလေးဟာရေဟိုလေးလုံလောက်ရတယ်။ပေါင်ဝင်းကျင်အခြေအနေလည်းကောင်းပါရဲ့နဲ့အဆီတွေဟာအပင်ပေါက်မလာပါဘူး။ဘာကြောင့်လဲဆိုရင်ဒီပါဝင်ခြင်းအခြေအနေသည်အပင်ပေါက်မှုတွေမသင့်တျော်တဲ့အခြေအနေဖြစ်တဲ့ဥမာအားဖြင့်အဘူးချိန်လေးအရန်မြင့်မားခြင်းနဲ့အောက်ဆီဂျင်ရယူမှုလဲခြင်းတို့အကြောင်းအင်ဂျူဒော်မန်စီကိုဆက်လက်တွေ့ရှိရပါတယ်ဒော်မန်စီဟာဘုံမြင့်ပင်လေးအတွက်တော့နီးဖြူဟာဖြန့်ဝေခြင်းပုံစံတစ်မျိုးနဲ့တွေ့ရှိရပါတယ်ဒေါ်မန်စီဟာမိခင်အပင်ကနေပြီးတော့အပင်ပေါက်ဖို့အတွက်အသက်ရှင်နိုင်တဲ့မက်ဂနက်စင်တွေနှောင့်နှေးကြံ့ကြာသွားစီပါတယ်ဒီလိုမျိုးဒေါ်မန်ဖြစ်တဲ့အစိတ်လေးတွေဟာတင့်တော်တဲ့အချိန်သို့မဟုတ်တင့်တော်တဲ့နေရာရောက်မှသာလျှင်အစိတ်တွေဟာအပင်ပေါက်လာနိုင်ကြပါတယ်ဒါကြောင့်ဒေါ်မန်စီသည်ဘုံမြင့်ပင်တွေအတွက်တော့စီးပွားရေးရာအရေးပါပြီးတော့ဇီဝကာမဆိုင်ရာအခြေခံချက်တွေနဲ့လည်းဆက်နွယ်နေပါတယ်။ဒါကြောင့်ဂျင်းဘက်ထဲမှာရှိတဲ့ဒုက္ခတွေကစိတ်အားလုံးထဲကမှဒေါ်မန်စီကိုဖယ်ရှားမယ်။ဒေါ်မန်စီတွေကိုအမျိုးအစားသတ်မှတ်တဲ့အခါမှာဒေါ်မန်မဖြစ်နိုင်သေးတဲ့အစီရီရဲ့ပျက်စီးဆုံးရှုံးမှုကိုတော့သတိထားပြီးလှုပ်ဆောင်ရပါမယ်။နောက်ကောင်းစဉ်လေးတစ်ခုကတော့ Treatment with Remove Dormancy အစီရီမှာဒီလိုမျိုး Dormancy ဖြစ်နေမယ်ဆိုရင်အစီရီအောင်းအမြင်ပေါက်လာဖို့အတွက် Dormancy ကိုဖယ်ရှားတဲ့နည်းလမ်းလေးတွေအကြောင်းဖြစ်ပါလိမ့်။ပထမနည်းလမ်းလေးကတော့ဒေါ်မန်စီဟာအစိတွေမှာအသီးတွေအစိတွေရိတ်သိမ်းပြီးတဲ့အခါလေတလက်ခံ6ခံချင်းအပြင်လုတ်ပြီးတော့မှလာရင်တို့နောင်မယ်ဆိုရင်တော့ဒေါ်မန်မဖြစ်တာကိုတွေ့ရပြီးအပင်တွေပေါက်လာတာကိုတွေ့ရမယ်လက်တွေ့မှာစီးပွားဖြစ်ကြဲကြဲပြန့်ပြန့်အစိတွေကိုသုံးမယ်စီဝါဖြစ်ကြကြပြန့်ပြန့်လှုပ်ဆောင်မယ်ဆိုရင်တော့ရိတ်သိမ်းပြီးသားအစီတွေကိုနေနဲ့၆ခံပြီးမှသာတို့လောင်သိမ်းစီမှသာလျင်ဒေါ်မန်စီကိုရော့နေစီပါလေအသီးတွေရင့်မာပြီးတဲ့အချိန်ပောင်းဝင်းကျင်သည်ပူချိန်နဲ့အဆိုတဲ့ရရှိမှုနှမျိုးစလုံးဟာလည်းပဲဒေါ်မန်စီကိုကျော်နေနေစီတဲ့နှွမ်းမှုစီတဲ့အကြောင်းတရားများလည်းဖြစ်ပါလေရေဘူးရအားဖြင့်ဒီ temperature moisture နှမျိုးမှတစ်မျိုးဟာများနေပြီဆိုရင်တော့ဒေါ်မန်စီရဲ့ကျော်နေမှုဟာလည်းပဲပုံမူပြီးနှင်းမြန်လာပါလိမ့်မယ်ဒါပေမဲ့လည်း temperature ပူချိန် moisture အဆိုတဲ့ပါဝင်မှုနှမျိုးစလုံးဟာပုံမမြင်မလာမယ်ဆိုရင်တော့အသက်ရှင်နိုင်တဲ့အစီလေးတွေရဲ့အသက်ရှင်မှုဟာပုံမူပြီးကျော်ကျသွားစီပါလေ။ဒါကြောင့် pre drying treatment နဲ့ after ripening treatment ဆိုတဲ့ treatment နှစ်မျိုးဟာစင်တူပါတယ်။သူတို့ရဲ့ treatment တွေရဲ့အစီ6ခံဖို့အတွက်လိုအပ်တဲ့အချိန်တစ်ခုဟာလိုအပ်ပါလိမ့်မယ်ဒုတိယနည်းလမ်းလေးကတော့ effect or removal of structure covering the seat မျိုးစိတ်တော်တော်များများမှာတော့အစိတ်ခွန်တွေဟာဖယ်ရှားလိုက်ခြင်းအပြင်ရေကိုစုပ်ယူနိုင်ပြီးတော့ဒေါ်မန်ဖြစ်တဲ့အစိတ်တွေအပင်ပေါက်လာပါလိမ့်မယ်တချို့fruit speech ရှိအနည်းငယ်သာလျင်အတွင်းဆေးကုန်ကိုဖယ်ရှားမှသာလျင်အဆေးလေးတွေဟာအပင်ပေါက်လာလိမ့်မယ်ဒါပေမဲ့
သူ့မှာရှိတဲ့ embryo dormancy ကိုမဖယ်ရှားနိုင်ရင်တော့ဒီ cellulite ဆိုတဲ့အပင်ပေါက်ကလေးတွေရဲ့ကြီးထွားမှုဟာကန့်သတ်မှုတွေရှိလာပါလိမ့်မယ်။နောက်ဆုံး treatment လေးကတော့ effect of gaseous atmosphere during germination test on dormancy ပဲဖြစ်ပါတယ်။အဆေးကိုကာကွယ်ထားတဲ့အရာတွေဟာပင်လောင်းကိုအောက်ဆီဂျင်ပြန်ရိုးဖို့အတွက်တော့ကန့်သတ်မှုတွေဖြစ်လာပါတယ်။အောက်ဆီဂျင်ရဲ့ pH 21ရာခိုင်နှုန်းထဲတိုးမယ်ဆိုရင်တော့ဒေါ်မန်စီလေးတွေရဲ့ရာခိုင်နှုန်းဟာလည်းများလာပါလိမ့်မယ်။ဒါကြောင့်မို့ဒီ21ရာခိုင်နှုန်း volume ထဲ short ချမှသာလျှင်ဒေါ်မန်စီရဲ့ရော့ကျတဲ့နှုန်းကလည်းပိုလာမှာဖြစ်ပါလိမ့်။ကာဗွန်ဒိုင်အောက်ဆိုက်ရဲ့ပြင်းအားညှင့်နေမယ်ဆိုရင်တော့ဒေါ်မန်စီဖြစ်ချင်းပြက်ချင်းတွေကိုနှမျိုးစလုံးကိုတက်ရောက်မှုရှိလာပါမယ်။ Hydrogen sulfate, carbonic monoxide, phosphine, ethylene နဲ့တချို့သော anadactic ဓာတ်ငွေတွေဟာရှိချင်းဟာလည်းပဲဒေါ်မန်စီကိုရောကျစေနိုင်တဲ့နည်းလမ်းတွေပဲဖြစ်ပါတယ်။ဒါလေးကတော့သားတို့သမီးတို့လေ့ကျင့်ဖို့အတွက် true or false completion မိကွန်းလေးတွေနဲ့ရှော့ကော်ရှင်နောင်းကော်ရှင်မိကွန်းလေးတွေဖြစ်ပါတယ်။အဖြေတွေကိုလည်းပေးပြီးတော့လေ့ကျင့်လို့ဖို့အတွက်ပေးထားပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်။